ကျွန်တော်တို့အခုအချိန်မှာယောဂါတွေဖြစ်လာတယ်ယောဂါတွေဖြစ်လာတယ်ဆီယောင်းလေးစီသွားတယ်ပေါ့နော်တကယ်တော့ယောဂါဖြစ်လာလို့ဆီယောင်းစီသွားတာဒီမဖြစ်အောင်ကုသရလောက်သိမကောင်းပါဘူးအဲ့တော့ယောဂါတွေကိုကျွန်တော်တို့ကာကွယ်ဖို့လိုပါတယ်ယောဂါကာကွယ်တဲ့နေရာမှာကျွန်တော်တို့သုံးမျိုးနဲ့ကာကွယ်ပါတယ်ဒါကိုကျွန်တော်တို့အင်္ဂလိပ်လိုတော့ primary prevention secondary prevention နဲ့ tertiary prevention လို့ခေါ်ပါတယ်ကျွန်တော်အခုပြောနေသောအရာအားလုံးဒီ primary prevention ဖြစ်ပါတယ်เนาะပုံမှန်ဈာမကြီးကောင်းနေစေမာဘာယောဃာမမဖြစ်အောင်จูตินกาแคว่ได้ไปဖြစ်ပါတယ်เนาะยောฆะทุกข์ๆผิดหล่าลุผิดขาซจูติลุซ้อซีกุราทีดาดุติยะอเสกาแคว่ราဖြစ်ပါတယ်ผิดပြီးมากะเล่မเตียวအောင် नौ ဆက်တွဲပြัตနာတွေမဖြစ်အောင်ไลပီးပြုစုပြోထောင်နေရတာที တတိယအဆင့်ကာကွယ်ခြင်းဖြစ်ပါလေအဲ့တော့ရိုးရိုးလေးပြောရင်ပထမအဆင့်ကာကွယ်ခြင်းဆိုတာကျမ်းမာနေတဲ့လူတစ်ယောက်ခလေးတစ်ယောက်ကိုယောဂတွေဖြစ်မလာအောင်ကာကွယ်တာပါအဲ့တော့တစ်ဖက်မှာကျွန်တော်တို့ခလေးတွေမှာအဖြစ်များတဲ့ယောဂတွေပေါ့ဒါတွေကတော့ sorry ပါကျွန်တော်အင်္ဂလိပ်လူထည့်ပြောထားတယ်ဥမာကျွန်တော်ဥမာတစ်ခုပြောရင်အောက်မှာ Mini tities and supply tides ဆိုတာအုန်းနှောက်အမည်းရောင်တာဥုန်းနှောက်ရောင်တာပေါ့အဲ့တော့ဒါလေးကိုဥမာပြင်မယ်ဆိုရင်အုန်းနှောက်အမည်းရောင်အုန်းနှောက်ရောင်ယောဂသည် မပစ်ခင်လေကကြိုးကာွယ်တာအကောင်းဆုံးဖြစ်ပါလေဒါို့ကျွန်တော်တို့ကပထမအဆင့်ကာွယ်ခြင်းလို့ခေါ်ပါတယ်ဘလို့ကာွယ်မလဲဆိုရင်ကျွန်တော်တို့အခုအစိုးရအ၎င်းထိုးပေးနေတဲ့၅မျိုးဆက်ကာွယ်စီတဲ့မှာဦးနှောက်အမြင့်ရောင်းဦးနှောက်ဦးနှောက်အမြင့်ရောင်းကာွယ်တဲ့ကာွယ်စီတစ်မျိုးပါပါတယ်နောက်အစိုးရကပဲအ၎င်းထိုးပေးနေတဲ့2လ၄လ6လမှာထိုးပေးနေတဲ့ ပြင်းထန်အဆုတ်ရောင်ကာွယ်ဆေးဆိုတာနာမည်ရတာပြင်းထန်အဆုတ်ရောင်ကာွယ်ဆေးသူဟာလေအုန်းနောက်အပြည့်ရအောင်ကာကွယ်ပါတယ်။နောက်ပြီးခဲ့တဲ့နှစ်ကเนาะဗမာပြည်လုံးမှာအိုးအိုးကျင်းကျင်းနဲ့เนาะအခိုးလေးတစ်ချို့ဖြစ်ခဲ့တဲ့ဂျပန်အုန်းနောက်ရောင်ကာွယ်ဆေးဒီဂျပန်အုန်းနောက်ရောင်ကာွယ်ဆေးဟာလေအုန်းနောက်ရောင်ကာွယ်ဆေးတစ်ခုဖြစ်ပါတယ်။ဒီကာွယ်ဂျပန်အုန်းနောက်ရောင်ကာွယ်ဆေးရဟာဘလောက်အထိထိရောက်လဲဆိုရင်ကျွန်တော်တို့ကလေးဆေးရုံနေမှာခါတိုင်းညနေမှာ ਉਹ ຫນੌຍយ៉ាងចောက်တက်တက်លੂណារី ਏ សੇបုံទៅបုံឡောက်ពេលအခုရှိတော့ပါတယ်សຽງនេះတော်တော်အလုံးប្អော့သွားပါတယ်အသေးပျောက်យ៉ាងយ៉ော့သွားပါတယ်အဲ့တော့အလုံးកា꽌ဈေးរីធូរခြင်းအားဖြင့်ခုနှောက်យ៉ាងနှောက်ဦយ៉ាងនេះយោថាကျွန်တော်꽌꽌ភាថាဖြစ်ပါတယ်ဒုတိယအဆင့်កា꽌ခြင်းဆိုတာគេတော့နှောက်ဦយ៉ាង ཕ ិខါဇ6នាយီឡောက်အတွင်းសຽງဦយ៉ាងមិនសູ້တော့ទောអសិងပြည်တယ်ဒါမဲ့အចောင်းမျိုးမျိုးចောင်း မြမပြီမှာရှိတော့ခလေးတိုင်းဒီဥနောက်အမေးရောင်ဖြစ်ပြီး6နာရီအတွင်းစေးုံစေကံမရောက်ပါအောင်ဒါဆိုရင်ဒုတိယအစေကာွယ်ခြင်းဟာတိတ်မထစ်ရောက်ပါအောင်ဒါဆိုရင်တတိယအစေကိုရောက်သွားတယ်နောက်ကြာမှစေးုံရောက်တယ်ကံကောင်းလို့တော့မသေးဘူးဒါပေမဲ့အသက်ရှင်လာတယ်ကိုတချမ်းသေပြီးဂျန်ခဲ့တယ်စကားမပြောတော့ဘူးအတက်ယောဂါတွေဂျန်ခဲ့တယ် ဆိုရရင်ကိုတချမ်းသေတာကိုလေ့ကျင့်ကန်းလို့စကားမပြောတာကိုစကားပြောအောင်သင်အတက်ဖြစ်နေတာကိုအတက်ကြ ase ပေးထားသည်တတိယအဆင့်ကာကွယ်ခြင်းဖြစ်ပါမယ်အဲ့တော့ကျွန်တော်အခုဒီနေ့ပြောခဲ့တဲ့မိဘတွေအနေနဲ့ပထမအဆင့်ရက်တထောင်အတွင်းမှာလိုက်နာတဲ့အချက်ဆိုတာတွေဟာပထမအဆင့်ကာကွယ်ခြင်းတွေဖြစ်ပါလေဒီလိုပထမအဆင့်ကာကွယ်ခြင်းတွေကိုသာကာကွယ်ပေးမယ်ဆိုရင်ဥမာဒါတွေကကလေးတွေမှာဖြစ်များတဲ့ဦးနှောက်ယောဂတွေပါ CP ဆိုတာဗမာပြည်မှာ ကလေအရန်များပါတယ်အဓိကဖြစ်တဲ့အကြောင်းရင်းကအိမ်မှာတက်ကြွန်းနားလည်မှုမရှိတဲ့သူတွေ ਨੇ မိဖွာပြီးကလေတွေဒုက္ခရောက်တာရယ်အခါဒီအုံနောက်အမေးအောင်နေဖြစ်တာရယ်အဲ့တော့ CP ဆိုတာမျိုးဟာဖြစ်လာရင်မရတော့ပါဒါမဲ့ဂျူတင်ကာကွယ်ရင်အများကြီးရပါတယ်အပီလက်စီလို့ခေါ်တဲ့အတက်ယောဂတွေဒီတိုင်းမဲ့ကာကွယ်လို့ရတဲ့ယောဂတွေအများကြီးပါပါတယ်နော် Global Delay လို့ Development Delay လို့ဆိုတာကလေရဲ့ဖွံ့ဖြိုးမှုနောက်ကျတဲ့ယောဂတွေပါ now what is answer อารอดุไบ ADHD ดุไบ ticks ดารอขณะท่าไล่อົกอົ่นเนาะเออแจ้งบินပြောလို့ရှင့်ရင်ကျွန်တော်ခုနကပြောတဲ့အချက်တွေဒါတိတိချာချာไล่나နိုင်ရင် CP လို့ခေါ်တဲ့မတန်မစွမ်းဖြစ်တဲ့ခလေးတွေအတက်ယောဂါဖြစ်တဲ့ခလေးတွေဖွံ့ဖြိုးမှုရှိတဲ့နောက်ကျတဲ့ခလေးတွေအုံောက်အမေးရောင်အုံောက်ရောင်ဖြစ်တဲ့ခလေးတွေဟာဒေါတော်မြန်းများဖြစ်နှုံးယော့ပြီးတော့ခလေးတွေအုံောက်ဖွံ့ဖြိုးမှုဟု အများကြီးထောက်ကူပြုမှာဖြစ်ပါတယ်။အလဲမှာပြောတဲ့အော်တီဇမ်ရေ ADHD ရေတစ်ကဲကတော့တစ်ဆိုတာအကျင့်ပေါ့ဟိုလှုပ်ဒီလှုပ်လှုပ်တာတွေပေါ့နော်။ဆိုတော့ဒီ၃ခုကတော့အကျမ်းမင်းပြောရင်တော့သိတ်ကာွယ်လို့တော့မရဘူးပေါ့။ခုနကကျွန်တော်ပြောခဲ့သလိုအော်တီဇမ်နဲ့ခန္ဓာတချို့တော့မပေါ်ဘူးပေါ့။ဒါမဲ့ဗီဇအကျောင်းတာဖြစ်လာမယ်ဆိုရင်ဒီအော်တီဇမ်တို့ ADHD တို့တစ်ဆိုတာကတော့သိတ်ကာွယ်လို့မရအောင်နော်။ဒါမဲ့ဒါကြီးါလေဟိုဆိုးဆိုးသိရင်အများကြီးကောင်းတဲ့ယောဂ แม่ฉันเนี่ยโยคะอะมีสุอ่ะรอเกลีนี่มาผิดม้ายเลยย่ปองตะทองต้วยมาสผิดลาดาริยังม้ายเลยนาว तू อ่ะบาเลยสอหูอซูตันเตียเล่ดาป้อดีต้วยมาอุ๊นอกตากองๆเลผ่นภิ้วไปอองโลดีโยคะริผิดเน่เดดีโยคะริผิดลายงไอ้นี่อุ๊นอกโกเปลี่ยนที่เดเปลี่ยนที่တော့มีย์2ขานาแท้ผิดเดผิดไปတော့ไอ้มาปูซูลาแท้ปาเด่ถ้าจาวดีโยคะริโกกากวยปุนาวคนะกะပြောซะโหลตะแก่ปုံมั่นอุ๊นอกผ่นภิ้วเดเกลีเดียวผิดปู่ด้วยย่ปองตะทองที အစ်မတန်းရေးကြည့်ပါရယ်ဆိုတော့ကျွန်တော်ပြောရင်းနဲ့ပဲညှို့ချုပ်ပါရယ် Seeum Caring for Well-being